တန်ရှင်ရဲ့အမျိုးသမီးကညှိနှိုင်းမှုလုပ်တဲ့နေရာမှာတထေးကိုကူညီပေးခဲ့ပါတယ်တထေးရဲ့အတွင်းရဲ့အရာရှိကတော့စပင်မွေးတွေဖြူခဲ့ရပါတယ်ရုံအဆောက်အဦတစ်ခုလုံးဟာတိတ်ဆိတ်လာတဲ့တန်ရှင်ရဲ့အမျိုးသမီးကိုဟာတာလုပ်ခဲ့ကြပါတယ်ဒါပေမဲ့တနေ့မှာတော့တထေးကအရေးကြီးတဲ့ညှိနှိုင်းမှုတစ်ခုအတွက်သူမကိုလာထိုင်ပေးဖို့ခေါ်ဆိုခဲ့ပါတယ်ဘာတွေများဖြစ်နေတယ်လဲဆိုတာကိုတီးတဲ့အခါမှာတော့အတွင်းရဲ့လက်ထောက်ကလည်းစပင်မွေးတွေဖြူလာခဲ့ရပါတယ်ဘဒူးကမှစောက်လို့ရေးကမ္ပဏီရုံးချုပ်ကတန်ရှင်အမျိုးသမီးလေးနန်စီကိုအာယုံမဆိုင်ကြပါဘူးသူမရဲ့အလုပ်ယူနီဖောင်းနဲ့အဝါရောင်လက်အိတ်တွေကိုဝတ်ပြီးတော့ဒီအမျိုးသမီးဟာပဒင်းပအပေါ်ကဖုံတွေကျန်းအပေါ်ကအငှစ်အကျေးတွေနဲ့အမိုက်ဘုံထက်ကအမိုက်တွေကိုအားကျိုးမှတ်ရှင်းလင်းနေခဲ့ပါတယ်နန်စီကအမြဲတမ်းတိတ်နေပြီးတော့စူးစူးညံတန်တွေနဲ့ဝန်ထမ်းတွေကိုမနှောက်ယှက်ရှင်တာကြောင့်သူမရဲ့အလုပ်ကိုတကယ်သဘောကျသလားဆိုတာပြောဖို့ခက်ခဲပါတယ်သူမကအမြဲတမ်းအလုပ်ကိုကောင်းကောင်းလုပ်ပြီးတော့အကျွေးစစ်အစ်စ်လေးတစ်စိလို့ရုံခန်းနေရာကိုတန့်ရှင်းတောက်ပနေစီတာကြောင့်တထေးကလည်းဘယ်တော့မှသူမနဲ့ပတ်သက်ပြီးအပြစ်မဆိုပါဘူးဝန်ထမ်းများစွာကတော့နာမည်တလွဲနဲ့မကြာခဏခေါ်တတ်ပြီးတချို့ဆိုရင်တော့သူမရဲ့နာမည်ရင်းကိုတော့လုံးဝမသိရှင်ကြပါဘူးနန်စီရဲ့နေရက်တွေကညီငွေဖွဲပင်ပန်းမှုတွေနဲ့သာပြည့်နေခဲ့ပြီးတော့နေ့တိုင်းအတူတူနီးပါးတွေသာဖြစ်ခဲ့ရပါတယ်တနေ့တထေးရဲ့ရုံခန်းကိုတန့်ရှင်းရဲ့လုံနေရတဲ့နန်စီကလည်းအတော်ကလေးထူးဆန်းတဲ့စကားဝိုင်းတစ်ခုကိုအမှတ်မထင်မြင်လိုက်မိပါတယ်စပွဲမှာထိုင်ကြရင်နဲ့တထေးနဲ့သူ့ရဲ့လက်ထောက်တို့အလွန်စိတ်လို့ရှားဖွယ်ကောင်းတဲ့စကားကိုပြောနေကြပုံပေါ်ကသူတို့လက်တွေကလည်းတက်ကြွစွာအမှုအရာပြနေခဲ့ပါတယ်ဒါဆိုကျွန်တော်အခုဘာလုပ်ရတော့မှလဲမနေ့ပြန်ကိုဘလို့ညှိနှိုင်းကြမလဲလို့အေရီရော့ကလက်ကမေးလိုက်ပြီးတော့သူ့ရဲ့အတန်းကလည်းအလေးအနက်ဖြစ်နေခဲ့ပါတယ်သူ့ရဲ့ဦးဆောင်မှုအောက်မှာကမ္ပဏီကိုလဲပတ်နေခဲ့တာကနှစ်ပေါင်းများစွာကြာခဲ့ပါပြီတရုတ်ကမ္ပဏီတစ်ခုကကိုယ်စားလှယ်ဝင်နဲ့ညှိနှိုင်းဆွေးနွေးမှုကိုမနေ့ဖြန်မှာစီစဉ်ထားတာဖြစ်ပြီးတော့သူ့ရဲ့ကမ္ပဏီစကားပြန်ကနှလုံးဆူရှနာကျင်မှုကြောင့်မနေ့ကပဲစေယုံကိုတင်လိုက်ရတဲ့အတွက်တထေးကစိတ်တုန်နေခဲ့ပါတယ်ကျွန်တော်လည်းမတိတော့ပါဘူးဆရာအပြင်ကနေစကားပြန်တယောက်ကျွန်တော်တို့ခေါ်တင်နေထင်ပါတယ်ဥပမာအနေနဲ့စကားပြန်အေဂျင်စီတစ်ခုခုကိုစူးစမ်းဆက်သွယ်ကြည့်နိုင်ပါတယ်လို့အာတာကျွန်းစင်ကဖြေလိုက်ပါတယ်အစပိုင်းမှာသူကအတွင်းရဲ့လက်ထောက်အနေနဲ့ကအလောက်ခန့်သူတယောက်အနေနဲ့ပါတာဝန်တစ်ခုကိုကင်ခဲ့တာကြောင့်အပြစ်ရှိတယ်လို့ခံစားနေရပါတယ်ဒီလိုလုပ်လို့မဖြစ်ဘူးသူတို့ဘယ်လိုအလုပ်လုပ်တယ်လဲဆိုတာကျွန်တော်မြင်ဖူးပါတယ်သူတို့ရဲ့စကားပြန်စွမ်းရည်ကအရန်ကိုညံ့ပြီးတော့ပါတနာတွေဘာတွေပြောနေတယ်လဲဆိုတာကိုနားလည်ဖို့မဖြစ်နိုင်ဘူးဒါတော့ပြင်သစ်ဒါမှမဟုတ်စပိန်ဘာသာစကားလိုပိုလွယ်တဲ့ဘာသာစကားတွေပဲရှိနေသေးတာပါအခုကတရုတ်ဘာသာစကားဖြစ်နေတယ်ဒီဘာသာစကားကိုတကယ်တတ်သိတဲ့ကျွမ်းကျင်ပညာရှင်အနေငယ်ပဲရှိတယ်လို့မစ္စတာကလက်ကမရေမရာနဲ့ပြောလိုက်ပါတယ်ဒီအချိန်မှာစကားဝိုင်းတစ်ခုလုံးကိုမရွယ်ပဲနဲ့အဆအဆုံးကြားလိုက်မိတဲ့နန်စီကလည်းသူမရဲ့အထက်လူကြီးတွေကိုကြည့်လိုက်ပါတယ်ဘာများလဲနန်စီတန့်ရှင်းရဲ့လှုပ်လို့ပြီးသွားပြီလားဆိုပြီးလက်ထောက်ကဒေါ်လာကြီးနဲ့မေးလိုက်ပါတယ်တန့်ရှင်းရဲ့အမျိုးသမီးငယ်လေးကနည်းနည်းရှက်သွားမိပါတယ်အဲ့ဒီနောက်သူမရဲ့စပင်းကိုတက်လိုက်ပြီးတော့ဟုတ်ကဲ့ကျွန်မအလုပ်ပြီးသွားပါပြီမစ္စတာဂျွန်စင်ဒါပေမဲ့ကျွန်မပြောရှင်တာကဒါမဟုတ်ပါဘူးပြောရှင်တာကတော့မင်းတို့စကားပြန်တရားလိုအပ်တယ်ဆိုရင်ကျွန်မကူညီပေးနိုင်ပါတယ်လို့ပြောလိုက်ပါတယ်မင်းပါလုံနိုင်တယ်လဲဆိုတော့ကိုမေးပြစီကိုဟန်အမှုအရာကိုတုံးပြီးတော့ကျွန်တော်တို့ရဲ့တရုတ်ပါတနာတွေကိုစကားပြောမှလားဆိုပြီးတထေးကအထင်သေးတဲ့ဒေတာနဲ့မေးလိုက်ပါတယ်နန်စီကပိုရှက်သွားပြီးတော့မျက်နှာလေးတောင်ရဲသွားပါတယ်မဟုတ်ပါဘူးဆရာရေကျွန်မကဒီပါတာစကားကိုကောင်းကောင်းကျွမ်းကျင်ပြီးတော့ကူညီပေးနိုင်ပါတယ်ဆိုပြီးသူမကတတ်တိမွေးပြီးတော့ပြန်ဖြေပါတယ်တထင်းနဲ့အတွင်းရဲ့လက်ထောက်တို့ကမယုံကြည်နိုင်စွာနဲ့အချင်းချင်းကြည့်လိုက်ပြီးတော့ဘာဖြစ်နေတယ်လဲဆိုတာကိုအခုထိမသိနိုင်သေးပါဘူးအဲဒီနောက်အေရီရော့ကမိခန့်တစ်တာကိုဖွင့်လိုက်ပြီးတော့တရုတ်ဘာတာစကားနဲ့ရေးထားတဲ့ contract copy တစ်စောင်ကိုထုတ်လိုက်ပါတယ်သူကဒီမှာပါဒါကိုအတန်ထွက်ဖတ်ပြီးတော့မင်းဖတ်လိုက်တာကိုဘာတာပြန်ဆိုပြပါဆိုပြီးတန့်ရှင်းရဲ့မလေးကိုပေးလိုက်ပါတယ်နန်စီကလည်းတွန့်နေရှင်းမရှိဘဲနဲ့တရုတ်စာလုံးတွေပြည့်နေတဲ့ဇွဲလေးကိုယူလိုက်ကယုံကြည်မှုရှိစွာနဲ့စဖတ်လာတာကြောင့်အမျိုးသားနှစ်ယောက်လုံးကလည်းအယမ်းကိုအံ့ဩသွားပါတယ်သူမကအကြောင်းအရာတိုင်းကိုချက်ချင်းဆိုလိုဘာတာပြန်ပြပြီးတော့စားရိုက်ထားတဲ့အထဲမှာအမားပါနေတဲ့စာလုံးနှလုံးကိုတောင်ထောက်ပြလိုက်ပါတယ်ဒီအခြေအနေတစ်ခုလုံးကတတိကိုလက်ထောက်ကိုပါအမခံဖြစ်သွားစေတာပြောစရာမလိုအပ်ပါဘူးသူတို့အလုံးကတကယ်ကိုအံ့ဩသွားခဲ့ပါတယ်နန်စီဒီဘာတာစကားကိုဘယ်လိုများကျွမ်းကျင်နေရတာလဲပြီးတော့ဘာကြောင့်များတန့်ရှင်းအဖြစ်အလုပ်လုပ်နေတာလဲဆိုပြီးအေရီရော့ကလက်ကမေးလိုက်ပါတယ်ကောင်းမလေးကလည်းရှက်ရှက်နဲ့ပြောလိုက်ပြီးတော့ပခုံးကိုတွန်းပြလိုက်ပါတယ်တကယ်တော့ကမ္ပဏီရဲ့အကြီးအကဲကညီနိုင်မှုလုပ်ငန်းအတွက်ရုံတန့်ရှင်းရေးသမားတယောက်ကိုတောင်းဝန်ပေးလိုက်တာကအလွန်ကြီးကြီးမားမားစွန့်စားလိုက်တာပဲဆိုတာကိုနားလည်ပါတယ်ဒါပေမဲ့သူ့မှာပိုကောင်းတဲ့ရွေးချယ်စရာမရှိတာကြောင့်စွန့်စားဖို့ကိုဆုံးဖြတ်ပါတယ်ကောင်းပြီနန်စီမင်းကိုပြင်တက်တည်ပြဖို့အတွက်မနေ့ဖြန်ညှိနှိုင်းမှုအတွင်းကျွန်တော်တို့အတွက်ဘာတာပြန်ပေးဖို့မင်းကိုအခွင့်အရေးပေးလိုက်ပါမယ်အခုအလုပ်ကိုလက်စတက်လိုက်တော့မစ္စတာဂျွန်စင်ကအဝတ်အစားအသစ်တချို့လိုက်ဝယ်ပေးလိုက်မယ်တန့်ရှင်းယူနီဖောင်းနဲ့ညှိနှိုင်းမှုအစည်းအဝေးကိုတက်လို့မရဘူးလေဆိုပြီးမစ္စတာလက်ကပြောရင်းနဲ့ပြောပါတယ်နန်စီကလည်းတဘောတူတဲ့အနေနဲ့ခေါင်းရိပ်ပြလိုက်ပြီးတော့အဝတ်အစားဝယ်ဖို့ရုံခန်းထိပ်ကနေထွက်သွားပါတယ်နိုင်ဝက်ကြာပြီးနောက်နန်စီနဲ့အတွင်းရဲ့လက်ထောက်တို့ကစေးဝဲကုံတိုက်အလဲကအဝတ်အစားအတန်းကိုရောက်နေကြပါတယ်အ
အယောင်ဝန်ထမ်းကနန်စီရဲ့တွဲလျတဲ့ခန္ဓာကိုယ်ကိုရှီးကျူးနေပြီးတော့သူမလိုအပ်တဲ့ရုံးဝတ်စုံတစ်ထည်ကိုအမြဲရွေးပေးပါတယ်နန်စီမစ္စတာဂျွန်စင်ကိုကြည့်လိုက်တဲ့အခါမှာတော့သူပြုံးပြီးလက်မထောင်ပြနေတဲ့ကိုတွေ့လိုက်ရပါတယ်ကျွန်တော်တို့ရဲ့တန်ရှင်မလေးတွေဟာတကယ်အလှလေးတွေဆိုပြီးအမျိုးသားကနန်စီကိုအိမ်ပြန်ပို့ပေးနေတွေ့လာပါတယ်အမျိုးသမီးငယ်လေးကမြို့အပြင်ဘက်မှာတိုက်ခန်းလေးတစ်ခန်းငားနေတာပဲဖြစ်ပါတယ်ပြန်ခန်းကြီးမှာအာဒါဂျွန်စင်ကမနေ့ပြန်ရုံးကိုပဲအချိန်ရောက်ဖို့လိုအပ်တယ်လဲဆိုတာကိုအတိဆက်စကပြန်လေးကတတိပေးကသူ့ရဲ့အဖိုးတန်ကားကြီးနဲ့ညအလင်းရောင်အောက်ထဲပျောက်ကွယ်သွားခဲ့ပါတယ်နောက်တစ်နေ့မှာနန်စီခါတိုင်းထက်စောနိုးခဲ့ပြီးအလုတ်သွားဖို့ချက်ချင်းပြင်ဆင်ပါတယ်အနည်းဆုံးတနားရီလောက်မန်အရှိမှထိုင်ပြီးနောက်ဆုံးမှာသူမရဲ့အလုပ်ဝတ်စုံကိုဝတ်ကရုံးကိုထွက်လာပါတယ်။ညီနိုင်မှုအတွင်းမစ္စတာကလက်နဲ့လက်ထောက်တို့ကအစီအဝေးရလာအတွက်အလွန်အမင်းစိတ်ပူနေခဲ့ပါတယ်။ဒါပေမဲ့သူတို့ကြောက်နေပေမဲ့လည်းနန်စီကအကောင်းဆုံးလုပ်ပေးခဲ့ပြီးတော့တရုတ်ကကိုစလီဘေကလည်းသူတို့ရဲ့မိခင်ဘာသာစကားကိုဒီလောက်နည်းနည်းတက်တိကြောင်ပြသသွားတဲ့စကားပြန်ကိုအလွန်အားရကျင့်နေပါတယ်။ Congratulation ပါနန်စီအယုသားဆုံးပြောရမယ်ဆိုတော့မင်းကိုဒီလောက်အထိလုံနိုင်လိမ့်မယ်လို့ကျွန်တော်မမျှော်လင့်ထားခဲ့ပါဘူး။မင်းတန့်ရှိအလုပ်ကနေထွက်ပြီးတော့ကျွန်တော်တို့ကမ်ပဏီမှာတခြားအလုပ်တစ်ခုရွေးချယ်ဖို့တွေးတင်နေဆိုပြီးတထေးကအောင်မြင်တဲ့ညီနိုင်မှုရလာကြောင်းကျေနပ်ရင်းနဲ့ပြောလာပါတယ်။ကျေးဇူးအများကြီးတင်ပါတယ်။ကျမတကယ်ကိုကျေးဇူးတင်ပါတယ်မစ္စတာကလက်ဒါကတကယ်ကိုကောင်းလိမ့်မယ်ဆိုပြီးနန်စီကမပမလွားနဲ့ပြန်ပြေးလိုက်ပါတယ်။ကောင်းပြီဒါဆိုရင်ဘာကိုစောင့်နေအောင်မလဲ။မင်းရဲ့ဆွဲစတန်တွေနဲ့ဒီပလိုမာကိုကျွန်တော်ကြည့်ပြစေ။ကျွန်တော်မင်းကိုအချိန်ပြည့်စကားပြန်တယောက်ဖြစ်အလောက်ခတ်ပါမယ်ဆိုပြီးအတွင်းရဲ့လက်ထောက်ကကြားဝင်ပြောလိုက်ပါတယ်။နန်စီကလက်ကိုမြှောက်လိုက်ပြီးတော့သူမမှာဆွဲစတန်တွေဘာမှမရှိဘူးလို့ဖြေလိုက်ပါတယ်။မင်းနောက်မှယူလာပြနိုင်ပါတယ်။ဒါပေမဲ့ဒါတွေကအရေးကြီးတယ်လို့ကျွန်တော်မထင်ပါဘူး။အထူးသဖြင့်မင်းကျွန်တော်တို့အတွက်လှုပ်ပြီးခဲ့တာကိုမြင်ပြီးတော့ပေါ့လေဆိုပြီးတထေးကအခြေအနေလွယ်ကူတွားစရာအမြန်ပြောလိုက်ပါတယ်။နန်စီကလည်းတက်ပြင်းချလိုက်ပြီးတော့စီမံခန့်ခွဲဌာနရဲ့ခွင့်ပြုချက်ရပြီးနောက်ရုံးထဲကနေထွက်လာခဲ့ပါတယ်။ဒီအချိန်မှာတထေးကတန့်ရှင်းအမျိုးသမီးအဖြစ်အလုပ်လုပ်နေပေမဲ့တရုတ်စာကိုကောင်းကောင်းတတ်တဲ့ထူးဆန်းတဲ့မိန်းကလေးကိုထောက်လန်းကြည့်ရန်အတွင်းရဲ့လက်ထောက်ကိုပြောပါတယ်။အာတာကျွန်းစင်ကနောက်ခံအခြေအနေကိုစစ်ဆေးဖို့အစင်သက်ဖြစ်ဆောင်တဲ့သဘောတူလိုက်ပါတယ်။အတွင်းရဲ့လက်ထောက်တက်ကြွနေရရှင်တစိတ်တစ်ပိုင်းကတထေးကိုကျဉ်းနှံ့နေစေရှင်တဲ့သူ့ရဲ့ဆန္ဒကြောင့်ဖြစ်ပါတယ်။နောက်တစ်ပိုင်းကတော့တကယ်တော့သူဟာနန်စီကိုတဘောကျနေတာကြောင့်ဖြစ်ပါတယ်။အထူးသဖြင့်တိတ်ဆိတ်တဲ့တန့်ရှင်းအမျိုးသမီးကနေတရုတ်စကားပြန်ဝန်ထမ်းအလှလေးအဖြစ်အံ့ဖွယ်ပြောင်းလဲလာမှုပြီးရနောက်ပိုင်းမှာတူပို့ပြီးတော့တဘောကျလာခဲ့ပါတယ်။လိုအပ်တဲ့အချက်လက်တွေအားလုံးသိရဖို့အာတာအတွက်အချိန်တစ်ပတ်ခန့်ကြာခဲ့ပြီးတော့သူ့ရဲ့လက်ထဲမှာဖိုင်တွဲကိုကင်လျက်တထေးရဲ့ရုံးခန်းကိုဝင်လာတဲ့အချိန်မှာကျဉ်းတဲ့အပြုံးကြီးသူပြုံးနေခဲ့ပါတယ်။ဒီမှာပါမစ္စတာကလက်ကျွန်တော်တွေ့ရှိထားသမျှအချက်လက်တွေပါ။ဒါပေမဲ့နန်စီကိုအရင်ဆုံးခေါ်လိုက်တင်ပါတယ်။ဒီလိုဆိုတော့အကြောင်းအရာတိုင်းကိုဒုမဘာသာပြောနိုင်ပါပြီဆိုပြီးအတွင်းရဲ့လက်ထောက်ကအကြံပေးပါတယ်။တထေးကလည်းလက်ခံလိုက်ပြီးတော့မကြခင်အမျိုးသမီးငယ်လေးကသူမရဲ့ဆလန်ကိုဘယ်လိုအစပြောရမလဲဆိုတာကိုမတိပဲလေသူ့ရဲ့အရှိမရက်နေခဲ့ပါတယ်။နောက်ဆုံးတော့တတိဝေစုစည်းပြီးသူမကစကားဆပြောပါတယ်။တကယ်တော့တန်ရှိသမားဟောင်းနာမည်ကနန်စီဝိုက်ပဲဖြစ်ပါတယ်။သူမရဲ့အဖေကကြိုးရတဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်ဖြစ်ပြီးသူအသက်43နှစ်အရွယ်မှာမိဖွားချိန်အခက်အခဲတွေကိုစနီးတဲ့အားဆုံးရှုံးခဲ့ရပါတယ်။ကံကောင်းစွာနဲ့ပဲဆရာဝန်တွေကမွေးကင်းစသမီးလေးကိုကယ်ပေးနိုင်လိုက်ကြပါတယ်။သူတို့ဆုံးတဲ့အချိန်အတော်ကြာကိုမရနိုင်ခဲ့ပဲနဲ့တကယ်ရလာတဲ့အချိန်မှာတော့အမန်ဒါဝိုက်ရဲ့ကျမ်းမာရေးကိုဟော်မုန်းဓာတ်ကူထုံအမျိုးအစားအစုံကအနောက်အရှက်ပေးခဲ့ပါပြီ။ဘရန်ဒါဝိုက်ကစနီးတည်ဆုံမှုကြောင့်အတော်ကလေးခံစားခဲ့ရပါတယ်။သူ့ရဲ့စိတ်ဓာတ်ကျနေမှုကိုတိုက်ထုတ်ဖို့6လလောက်အချိန်ယူခဲ့ရပါတယ်။အဲဒီနောက်တော့ကံကောင်းထောက်မှစွာနဲ့အမျိုးသားကလည်းအသက်ဆက်ရှင်ဖို့နဲ့မွေးကင်းစသမီးလေးကိုစောင့်ရှောက်ပေးဖို့ခွန်အားတွေရခဲ့ပါတယ်။ဒါကြောင့်မိခင်မရှိပေမဲ့လည်းနန်စီဟာငငယ်ကလေးကချစ်မြတ်တာတွေကျူးဆိုင်မှုနဲ့ဝန်းရံခဲ့ရပါတယ်။ကောင်မလေးကအံ့ဖွယ်ကလေးထိန်မစ္စတာရီနော့ဆိုတဲ့သူရှိခဲ့ပြီးသူမကလည်းကလေးငယ်ကိုအရန်ချစ်ပါတယ်။အရရတိုင်းကအဆင်ပြေပေမဲ့အတိအကျပြောရမယ်ဆိုတော့တန်းကြွတထေမုတ်ဆိုးဖို့ကအမျိုးသမီးတယောက်ကိုအိမ်အထဲခေါ်တွင်းလာတဲ့အချိန်အထိဒါဒီလိုမျိုးဖြစ်လာခဲ့ရပါတယ်။ထူးဆန်းစွာနဲ့ပဲတိုက်တဲ့ဆိုင်သူမကတော့တန်းကြွတထေရဲ့ကွယ်လွန်သွားပြီဖြစ်တဲ့စနီးနဲ့ချွတ်ဆွတ်တူပြီးနမဲကတော့အမန်ဒါဆိုပြီးတူနေခဲ့ပါတယ်။မိထွေးမိသားစုအတွင်းကိုပြောင်းရွှေ့လာတဲ့တပြိုင်နက်တည်းအိမ်အထဲကအခြေအနေတွေဟာချက်ချင်းဆိုသလိုပဲအစိုးဘက်ကိုပြောင်းလဲခဲ့ရပါတယ်။အမန်ဒါဟာတွေ့ရှင်းကလေးကနန်စီကိုတဘောမချခဲ့ဘူးဆိုတာသိတာပြီးတော့သူမကိုနံပါတ်1ရန်သူအဖြစ်ထားစားပုံပေါ်ပါတယ်။မစ္စရီနော့ကအိမ်အထဲမှာသူမရဲ့ကိုယ်ပိုင်အမိန့်အာဏာကိုတွတ်တွင်းဖို့ဆုံးဖြတ်ထားတဲ့ညံနဲ့ရှင်တိုက်တူးသမားကိုချက်ချင်းအကြောင်းသိလိုက်ပေမဲ့ဘာမှမလုပ်နိုင်ခဲ့ပါဘူး။မစ္စတာဝိုက်ကသူ့ရဲ့စနစ်အသစ်ကိုချစ်ပြီးအခန်းစကားတွေဘယ်သူမှပြောခွင့်မပြုထားခဲ့ပါဘူး။တိတ်မကြခင်ဒီအမျိုးသမီးကတန်းကြွယ်မှုတ်ဆိုးဖို့အတွက်မမြင်နိုင်တဲ့အစီအစဉ်တွေရှိထားခဲ့တယ်ဆိုတာကိုပေါ်လာခဲ့ပါတယ်။သူမကမစ္စတာဝိုက်ရဲ့စီးစိမ်တွေအပေါ်မှာလက်ဝါးကြီးအုပ်ဖို့စီစဉ်နေတာပဲဖြစ်ပါတယ်။နန်စီသူမရဲ့လမ်းမှာအဟန့်အတားဖြစ်မနေစေဖို့ကောင်မလေးနည်းနည်းအရွယ်ရောက်လာတဲ့နဲ့တပြိုင်နက်တည်းအမန်ဒါကသူမကိုအင်္ဂလန်ကအဆောင်ကျောင်းတစ်ကျောင်းကိုပို့ပေးတင်တယ်လို့မစ္စတာဝိုက်အားတိုက်တွန်းခဲ့ပါတယ်။
ဒီနီးနဲ့ပဲအမန်ဒါမုံတီးနေရတဲ့နန်စီနဲ့သူမရဲ့ကလေးထိန်းတို့ကိုအမြန်နှုံးနဲ့ရှင်းထုတ်ဖို့စီစဉ်ခဲ့လိုက်ပါတယ်။ Brandon White ကသူ့စနီးရဲ့စိတ်ကူးကိုတဘောတူလိုက်ပြီးတော့တိတ်သွေးမနေတော့ဘဲနဲ့နန်စီအတွက်လက်နံကိုတွားဖို့လက်မှတ်တစ်ဆောင်ဝယ်ပေးလိုက်ပါတယ်။အချိန်တွေကြာလာခဲ့ပြီးသူမဟာအိမ်နဲ့ဝေးနေရကချစ်ရတဲ့ကလေးထင်းကိုလွမ်းနေရပေမဲ့နန်စီကအစိမ့်မြင့်ပညာရေးကိုတင်ယူနိုင်ခဲ့ပြီးတော့ဘာသာစကားပေါင်းများစွာကိုလေ့လာဖြစ်ခဲ့ပါတယ်။ကန်ဆိုရှင်တော့အဲ့ဒီအချိန်မှာသူမအဖေရဲ့ကျမ်းမာရေးကရှူရှာခဲ့ပါတယ်။သူ့နှလုံးနဲ့ပတ်သက်ပြီးတော့ဆွေးရင်ရတဲ့ပြဿနာများစွာရှိခဲ့ပါတယ်။နန်စီနိုင်ငံခြားမှာကျောင်းတက်နေစဉ်အတွင်း Brandon White ဟာပုဂ္ဂလိကစေယုံတစ်ခုရဲ့နှလုံးဌာနကိုမကြမကြာတွားရောက်ပြသနေရပါတယ်။ဒါပေမဲ့ဆရာဝန်တွေစ조사ပေမဲ့လေ Brandon ရဲ့နောက်ဆုံးအကြိမ်နှလုံးဖောက်မှုကသူ့ရဲ့အသက်ကိုတစ်ခါတည်းနှုတ်ယူသွားခဲ့ပါတယ်။အမန်ဒါကအတော့ကိုကြိတ်ကြံခဲ့ပြီးတော့အဖေတေဆုံးကြောင်းနန်စီကိုတော့လမ်းပြီးတော့အကြောင်းမကြပါဘူး။သူမရဲ့ကလေးထိန်ဖုန်းဆက်လာမှပဲသူမအဖေဘာတွေဖြစ်သွားတယ်လဲဆိုတာကိုတီးခဲ့ရပါတယ်။ဝမ်းနဲ့ပူဆွေးနေတဲ့သမီးငယ်ကစာတိနိုင်ငံကိုပြန်ရောက်လာခဲ့တဲ့အခါမှာဖခင်ရဲ့အလောင်းကတော့မြေချပြီးနေခဲ့ပါပြီ။နန်စီအသိစိတ်ပြန်ဝင်ချိန်တော်မရှိသေးခင်မှာပဲအမန်ဒါကသူမရဲ့အဖေပိုင်ဆိုင်မှုတွေအားလုံးကိုစနီးဖြစ်သူသူမအားတည်တန်းစာနဲ့အမွေလွဲပေးခဲ့ကြောင်းကိုပြောလာခဲ့ပါတယ်။ဒါပဲလို့များဖြစ်နိုင်ရမှာလေတည်တန်းစာမိတူကိုကျမကြည့်လို့ရမလားဆိုပြီးနန်စီကမွေ့မရက်နဲ့မေးလိုက်ပါတယ်။ဒါပေမဲ့အမန်ဒါကတော့ဘာကိုမှမကြားရှင်ခဲ့ပါဘူး။သူမကိုအိမ်အထဲမှာတညတာတဲခိုခွင့်ပြုလိုက်ပြီးတော့နောက်မနေ့ခင်းမှာတော့အိမ်ကနေမောင်းချပါတယ်။ဒီအချိန်မှာနန်စီရဲ့အိမ်အထဲမှာသူမရဲ့ဆွဲစတန်းတွေအားလုံးထူးဆန်းစွာနဲ့ပျောက်သွားခဲ့ပါတယ်။သူမကိုသူမအားပေးထောက်မှပေးဖို့နီးလန်းမရှိတော့တာကြောင့်နန်စီကလည်းအလုပ်တစ်ခုရှာပြီးတော့ပြီးမှပဲနောက်ထပ်ဘာဆက်လုပ်ရမလဲဆိုတာကိုတွေးမယ်လို့ဆုံးဖြတ်လိုက်ပါတယ်။ဒီလိုနဲ့ပဲနန်စီဟာစောက်လို့ရရုံးမှာတန့်ရှင်ဝန်ထမ်းမလေးဖြစ်လာပြီးတော့သူမကိုသူမထက်မြက်တဲ့ဝန်ထမ်းတစ်ယောက်ဖြစ်တက်တည်ပြနိုင်ခဲ့ပါတယ်။အမျိုးသမီးငယ်လေးရဲ့ဆက်လန်းကိုကြားပြီးရနောက်အတွင်းလက်ထောက်ကလေး10စက္ကန့်လောက်တွတ်မနေတော့ဘဲနဲ့နန်စီမူးမေသွားလောက်စေတဲ့တစုံတရာကိုပြောလာခဲ့ပါတယ်။တကယ်တော့အမန်ဒါကမင်းကိုလိန်နေခဲ့တာပဲ Miss White မင်းဖေကသူ့ရဲ့ကြွားမှုအားလုံးကိုသူ့သမီးမင်းစီအမွေလွဲပေးခဲ့တာပါဆိုပြီးအာသာကျွန်းဆန်ကကောင်မလေးစီကနေအကြည့်မခွာပဲပြောလိုက်ပါတယ်။ရုံခန့်အထက်မှာနေမထိထိုင်မတာဖြစ်စေတဲ့တိတ်ဆိတ်နေမှုကိုတတိယအထံကဖျက်နှောက်ရှက်လိုက်ပါတယ်။မစ္စတာကျွန်းစင်မင်းမစ္စတာဝိုက်ကိုတရားမျှတမှုရဖို့အကူအညီပေးဖို့လိုအပ်တယ်လို့ကျွန်တော်ထင်ပါတယ်ဆိုပြီးတတိကပြောလိုက်ပြီးတော့လက်ထောက်ကလည်းခေါင်းရိပ်လိုက်ကဒီလိုအရေးကြီးတဲ့တာဝန်ကိုအချိန်ဆိုင်မနေတော့ဖို့အဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်နောက်တနေ့မှာဆိုတော့ယူနီဖောင်းအပြည့်အစုံတဲ့လူတွေဟာအမန်ဒါရဲ့အိမ်ကိုရောက်လာခဲ့ပါတယ်။အာသာရဲ့လမ်းညွှန်မှုနဲ့အတူသူတို့ကအဲ့ဒီအမျိုးသမီးကိုသူမတရားမဝင်တိမ့်ပိုက်ထားတဲ့အိမ်အပေါ်ကနေဆင်းအောင်ကူညီပေးခဲ့ကြပါတယ်။တကယ်တော့အစင်းလဲတဲ့မုတ်ဆိုးမကသူမရဲ့ချစ်ရသူနဲ့အတူအိမ်အထဲမှာအတူတူနေနေတာပဲဖြစ်ပါတယ်။ Brandon White အတက်ရှိစဉ်ကတည်းကသူတို့ရဲ့ဖောက်ပြမှုကစတင်နေခဲ့တာပဲဖြစ်ပါတယ်။အခုတော့အာရယာတိုင်းဟာလူမှန်နေရာမှန်ဖြစ်သွားပြန်ခဲ့ပြီးတော့တရားမျှတမှုကအနိုင်ရသွားခဲ့ပါတယ်။နန်စီဟာသူမချစ်ရတဲ့ကလေးထင်းကိုအိမ်အကြီးမှာပြန်ပြောင်းနေဖို့ခေါ်ပါတယ်။ကလေးထင်းကလည်းသူမတို့နှစ်ဦးအတင်းအကျပ်ခွဲခွာခံလိုက်ရတဲ့အပေါ်ဝမ်းနည်းနေခဲ့တာကြောင့်ဖိတ်ကြားမှုကိုပျော်ရွှင်စွာနဲ့လက်ခံခဲ့ပါတယ်။တန်ရှင်ဝန်ထမ်းကိုကူညီရင်းနဲ့အာသာကျွန်းစင်ကသူမကိုအလိုအလျောက်အယူအမှုချစ်မိသွားခဲ့ပါတယ်။နန်စီရဲ့ရှက်တွေးဖြန်နေတဲ့ပါးလေးကိုကြည့်ပြီးတော့ခန်းစားချက်တွေကနှုတ်နှစ်ဖက်အပြန်အလှန်ဖြစ်နေတယ်ဆိုတာမြင်သာနေခဲ့ပါတယ်။လူငယ်စုံတွဲလေးအတွက်ဂျင်းနူးဖွဲ့အခိုက်အတန့်များစွာကစောင့်ကြိုနေခဲ့ပြီးတော့သူတို့ရဲ့နှလုံးသားတွေကိုပျော်ရွှင်မှုအစစ်အမှန်တွေပြေဝနေစေခဲ့ပါတယ်။ဟုတ်ကဲ့ပါဒီကနေ့အတွက်ဆလန်ကဒီလောက်ပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ။